ဒီနေ့တပ်ပုံတွေတက်လာလို့သမင်းစားနေကောင်ကြီးကြည့်လိုက်ကျေးပကန်ဒီပိုင်းနဲ့ဟင်းဒီပိုင်းနဲ့စားနေအဲ့ကောင်ကြီးချီးစိမ့်ပန်းမဲ့ချီးစိမ့်ပန်းပြီးသိမ်မှာဒီဘက်ကမတက်လဲဒီကောင်ကြီးကသိမ်မှာဘာဖြစ်လို့လဲဆိုဒီကောင်ကြီးကမစားဘူးကြီးစားနေတာဒီဟုတ်ဒီကောင်ကြီးကငပြောဘဲနဲ့ခင်းပြီးတော့ငပြောဘူးကိုက်ပြီးတော့ရုပ်သီးနဲ့စားနေရတဲ့ဖွေးသားတွေကအခုမှလာပြီးတော့ဂျန်သူလက်ထဲကသမင်းနဲ့ဟင်းနဲ့ကိုကျွေးပကန်နဲ့စားရေးတန်မှုလေးကိုဖောက်ပြီးတော့အစင်းစင်းတောက်တယ်နော်သူတို့လှုပ်ထားလို့ဆောင်မရှိအိမ်မရှိအိတ်ဆရာနေရမရှိအကုန်လုံးချမ်းချမ်းစီးစီးနဲ့စစ်ပေးဆောင်နေတိုင်းရင်းသားတွေအများကြီးဒုက္ခရောက်နေတဲ့အချိန်မှာဒီကောင်လေးကဂရင်လေးနဲ့ဆောင်လေးနဲ့အိတ်ရာလေးနဲ့အခမ်းအနားဝင်အိတ်မယ်ဆိုရင်တော့ဒီကောင်လေးတော့စောက်ရက်မရှိတဲ့သရောင်းစားတွေကမရှိတော့ဘူးဒီကောင်လေးကကြီးစိမ်းမှန်းပြီးပြိမ်မဲ့သရောင်းစားတွေခွေးသားတွေမေးလို့တွေကတော့ပါရဲ့နော်အဲ့လိုပဲတုံ့နှက်ချင်ပါလား